grammar exercise 25 ဖြစ်ပါတယ်နံပါတ်1ကိုကြည့်အောင်ပါ his suggestion sounded ဒီနေရာမှာ sounded ဆိုတာထင်ရတယ်ဆိုတဲ့အဓိပ္ပာယ် subject ကိုတွားရိုက်ခတ်ပါတယ် sound ရဲ့အသုံးဆရာသင်ပေးထားတာရှိတယ်เนาะအဲ့တော့ဟလာနောက်က blank လိုက်ပါတယ်ဒီနေရာမှာ sound ဆိုတာကိုကရိယာလို့သုံးထားပါတယ်ဟလာနံလို့ဆိုရင်တော့အတန်ပေါ့เนาะကရိယာလို့သုံးထားတဲ့အခါမှာ subject ကထင်ရတယ်သူရဲ့အကြံပေးချက်ကထင်ရတယ်ဟုတ်လား reasonable နော် unreasonably reasonably နော်က well ပြီးတော့မှဆိုတော့ but nobody agree to it တယောက်မှဒါကိုသဘောမတူဘူးဟုတ်လား but ဆိုတာခံသုံးလာလဲဆိုရင်ဟုတ်လားရှေ့ရဟာနဲ့စန့်ကျင်ဘက်အနေထားမှာရှိတယ်ပေါ့ဒါလေးဆရာတို့မှတ်ထားပါနော် but but ဆိုတာနဲ့စာကြောင်းမှာဆက်ပြီးတော့သုံးလာလဲဆိုရင်ရှေ့ကဟာနဲ့ကွဲလွဲနေတယ်ဆိုတဲ့သဘောအဲ့တော့တယောက်ကမှလက်မခံဘူးဆိုတော့သူ့ရဲ့အကြံပေးချက်ကအကြောင်းပြချက်ရှိလို့ပဲပေါ့အကြောင်းပြချက်ခံလို့လို့ပဲပေါ့အဲ့တော့ B ဖြစ်တဲ့ unreasonably ဆိုတာကမဖြစ်နိုင်တော့ဘူး B ကိုဖြုတ်လိုက်ပါနောက်တော့ D ဖြစ်တဲ့ well ဆိုတော့ကောင်းသောဆိုတဲ့အဟာလည်းမဖြစ်နိုင်တော့ဘူးဖယ်လိုက်ပါဒါကြောင့်မလို့ဆရာတို့ A နဲ့ C ကြံတယ်ပေါ့နော် reasonably နဲ့ reasonably နော် adjective နဲ့ advert ကြံပါတယ်ဆောင်းရဲ့နောက်ကကပ်ပါမယ့်အရာသည် adjective ဖြစ်ပါတယ်။ဒါကြောင့် reason reason ဖြစ်ပါတယ်။နံပါတ်1ရဲ့အဖြေမှန်သည် reason reason ဖြစ်ပါတယ်။နောက်တစ်ခုဆက်ကြည့်ပါမယ်။နံပါတ်2 is there any software like this in your city? လာအခုမြေရောက်ရထားလမ်းနေဒီမြို့မှာရှိသလားလို့မေးလိုက်တာ။ Yes ရှိပါတယ် but သို့တော့ it's blank at the moment လောလောဆယ်တော့လောလောဆယ်တော့လို့ဆရာတို့ပြောလိုက်တဲ့အခါမှာ at the momentနော်လောလောဆယ်ဆိုတဲ့နေရာမှာဆရာတော်လားလာလက်ရှိအခြေအနေမှာပေါ့ is still being bell နော် is still being bell ဒါ A ဖြစ်ပါတယ် B is still being bells C are is still being bells D are is bell အဲ့တော့ A ရဲ့အသုံးမှာကြတော့ဟလာ A ရဲ့အသုံးကိုဆရာတို့တေချာကြည့်အောင်မဖြစ်နိုင်တော့ဘူး A ရဲ့အသုံးမှာနော် is still being bells